ကြိုက်တဲ့ခင်မီဆန်သက်တဲ့ဒီဇိုင်းစုံပစ္စည်းတွေကိုတနေရာထဲမှာပဲရနိုင်တဲ့အဖြစ်ဇီနုံနဲ့တင်တင်နဲ့နော်ဖောလိုမျိုးဂျူအလရီကိုချိန်မြင့်လို့ပဲဖြစ်ဖြစ်ချိရတဲ့တငင်ချင်းတွေကိုလက်ဆောင်ပေးခြင်းလို့ပဲဖြစ်ဖြစ် Time City ရ Los Angeles ရဲ့ Jewelry Shop ကိုတည်ရတယ်